ကျွန်တော်တို့ financial ratio analysis အကြောင်းကိုလည်းလေ့လာခဲ့ပြီးပါပြီ financial strength analysis အကြောင်းကိုလည်းလေ့လာခဲ့ပြီးပါပြီဥပမာအနေနဲ့ကတော့ဒါ Apple company ကိုလေ့လာခဲ့တာဖြစ်ပါတယ်ဒါကျွန်တော်တို့တွက်ချက်ခဲ့တဲ့ financial ratio တွေဆိုလဲဒါအများကြီးပဲပေါ့နော်နောက်ပြီးတော့ကျွန်တော်တို့ကဒီ financial ratio တွေကိုတွက်ချက်ရုံတင်မကဘူးဒါ compare လုပ်ဖို့လည်းလိုတယ် Apple company ဆိုရင်သူဒီအရင်နှစ်ကထက်ဒီ financial ပိုင်းမှာပို့ပြီးတော့တောက်တင်းခိုင်မာလာသလားဒါကိုသိဖို့အတွက်ကျွန်တော်တို့ကဒီအရင်နှစ်တွေကဘန်နာရေးရှင်းတန်းတွေကိုဖတ်ပြီးတော့ ratio analysis လုပ်ရတယ်ပြီးတော့ပြိုင်ဘက် company တွေထက်သူကပိုတာလာသလားဒါကိုလည်းသိဖို့အတွက်ပြိုင်ဘက် company တွေရဲ့ data တွေကိုကြည့်ပြီးတော့ analysis လုပ်ရပါတယ်အဲ့တော့ဒီ ratio analysis လုပ်တဲ့အခါမှာအချိန်ကြီးအများကြီးပေးရပါမယ်ကိုကဒီတွက်ကြည့်ရုံနဲ့မကပဲနဲ့ဟို compare လုပ်ရမှာဆိုတော့ဟိုတနှစ်စာပဲတွက်လို့မရပဲねအရင်နှစ်က data တွေပါယူပြီးတော့တွက်ရမယ်နောက်ပြီးတော့ပြိုင်ဘက် company တွေကိုလည်းဒါတွက်ရမှာပေါ့เนาะအဲ့တော့တကယ် investor တွေကဒီလိုပဲအချိန်ပေးပြီးတော့လုပ်လို့ရှိပါတယ် company တစ်ခုရဲ့ stock ကိုမဝယ်ခင်မှာခုနကကျွန်တော်ပြောခဲ့တဲ့လိုမျိုးပဲဒီ fundamental analysis ကိုဒါအချိန်အကြာကြီးပေးပြီးလုပ်ရပါတယ်ကျွန်တော်ကတော့ဒီ stock market တစ်ခုထဲနဲ့ပဲအသက်မွေးဝမ်းကြောင်းလုပ်နေတဲ့သူမဟုတ်တဲ့အတွက်ဒီ company ရဲ့ stock share တွေကိုဝယ်တဲ့အခါမှာအချိန်ကြီးအများကြီးပေးပြီးတော့ဟို fundamental analysis မလုပ်နိုင်ပါဘူးအဲ့ဒီမှာကျွန်တော်တည်းအရေးကြီးတဲ့ဒီ ratio တွေလောက်ပဲကျွန်တော် analysis လုပ်ပြီးတော့လက်ရှိမှာဒီ company ရဲ့ stock share ကိုဝယ်တင်မဝယ်တင်စဉ်းစားဆုံးဖြတ်ပါတယ်ကျွန်တော်က investor တယောက်ဖြစ်တဲ့အတွက်ဒီ trader တွေလိုမျိုးဒီ stock share တွေကိုရောင်းလိုက်ဝယ်လိုက်ဟိုအချိန်ချင်းလုံးလေးလုံးထားမရှိပါဘူးကျွန်တော် stock share တစ်စောင်းကိုဝယ်ထားရင်တစ်နှစ်ကြာတဲ့အထိဝယ်ပြီးပြစ်ထားခြင်းလည်းပြစ်ထားတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်အဓိကတော့ဒီ fundamental analysis ကိုလေ့လာပြီးတော့ဘယ်ဝယ်လေးဝယ်ထားရှိတယ်အဲ့တော့ fundamental analysis မှာလည်းကျွန်တော်အရှိမပြောခဲ့သလိုမျိုးပဲဒီ ratio analysis လောက်တောင်မှအများကြီးလောက်ရတယ်ပေါ့နော်ဥပမာအဖြစ်ပြောရမယ်ဆိုတော့ liquidity ratio ဆိုရင်ဒါကျွန်တော်အရှိမပြောပြခဲ့တာက current ratio, quick ratio, cash ratio ဆိုပြီး၃ခုရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တကယ် analysis လုပ်တဲ့အခါ current ratio ပဲယူပြီး analysis လုပ်တယ်ပြီးတော့ဒီ ratio category တွေဆိုရင်လည်း liquidity ratio, leverage ratio, profitability ratio, value ratio เนาะကျွန်တော်ဒီ၄ခုကိုပဲအဓိက analysis လုပ်တယ်ဒီမှာမပါတာက operation ratio ရှိတယ်အဲနောက်တစ်ခုကတော့ဒီ dividend ratio ရှိတယ်ဒါတွေကတော့ကျွန်တော်အရှိမတော့ Apple company ကိုဥပမာပေးပြီးတော့ဘယ်လိုတွက်ရမလဲဘာညာဆိုတာဒါပြောပြခဲ့ပြီးပါပြီဒါပေမဲ့ကျွန်တော်လက်ရှိသုံးနေတာကတော့အခုဒီ exam မှာတွေ့နေရတဲ့ ratio တွေပဲကျွန်တော်သုံးပါတယ်ဒါပေမဲ့ဟိုကျွန်တော်ပုံစံတိုင်း light သုံးပါလို့တော့ကျွန်တော်မပြောချင်ဘူးဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်ပုံစံတိုင်း light လုပ်ပြီးတော့ဒါဆိုရှယ်မှုတွေပေါ်လာတဲ့အခါကျရင်ဒါကျွန်တော်လည်းမကောင်းဘူးเนาะဒါပေမဲ့ဒါကျွန်တော်ကဘာလိုမျိုး analysis တွေလုပ်ပြီးတော့ဝယ်လဲဆိုတာကိုဒါ knowledge share ပေးခြင်းဖြစ်ပါတယ်အဲ့တော့ like လုပ်ပါလို့ကျွန်တော်မဆိုလိုပါဘူးเนาะတွက်ရမယ့်ပုံစံတွေအများကြီးကိုကျွန်တော်အရှိမပြောပြခဲ့ပြီးပါပြီเนาะ ratio တွေဆိုတော့ကျွန်တော်အများကြီးပါအဲ့ ratio တွေကိုဒါအချိန်ရရဲဆိုရင် company ရဲ့တစ်နှစ်ပြီးတစ်နှစ်ဖြတ်တန်းခဲ့တဲ့ratio တွေနဲ့လည်း analysis လုပ်တင်တယ်ပြီးတော့သူရဲ့ပြိုင်ဘက် company တွေနဲ့လည်း analysis လုပ်တင်တယ်ဆိုတော့ဒါကျွန်တော်ပြောပြပြီးပါပြီเนาะအဲ့တော့အခုကျွန်တော်ဒီ Faithful share ကိုဝယ်တင်မဝယ်တင် analysis စပြီးတော့လုပ်ကြည့်ပါမယ်เนาะအဲ့တော့ကျွန်တော် liquidity ratio ကိုစပြီးတော့နှိုင်းယှဉ်ကြည့်ပါမယ်အဲ့တော့ကျွန်တော်ဒီမှာတွက်အောင်လားဆိုတော့ကျွန်တော်မတွက်တော့ပါဘူးဘာဖြစ်ဆိုတော့ website တွေကနေပြီးတော့ data တွေကိုလွယ်လွယ်ကူကူရှာဖွေလို့ရနိုင်ပြီဖြစ်တဲ့အတွက်ကျွန်တော်မတွက်ပြတော့ဘူးအရှိမတော့ Apple company ကျွန်တော်တွက်ပြခဲ့တယ်ဆိုတာကနားလေစေခြင်းတို့နော်ဒီ2021ဘန်နာနှစ်အတွက်ကျွန်တော်တွက်ပြခဲ့တာဖြစ်တယ်ဒါပေမဲ့နောက်ပိုင်းမှာတော့ကျွန်တော်မတွက်တော့ပါဘူးဒီ investing.com ဆိုတဲ့ website မှာသွားပြီးတော့အလွယ်တကူဖတ်လိုက်ပါ Facebook ကိုတော့အခု Meta platform လို့နာမည်ပြောင်းလိုက်ပါပြီဒါပေမဲ့ကျွန်တော်ကတော့ဒီ Facebook လို့ခေါ်နေကြဖြစ်တဲ့အတွက်ဒီ Facebook company ဆိုပြီးတော့ပဲတုံ့ပြန်သွားပါမယ်အဲ့တော့အရင်ဦးဆုံး liquidity ratio ကိုလေ့လာကြည့်ပါမယ်ကျွန်တော်ဒီ Apple မှာတော့ liquidity ratio တွေမှာဒီ quick ratio တွေ cash ratio တွေပါတွက်ပြခဲ့ပါတယ်ဒါပေမဲ့အရေးကြီးဆုံးကတော့ current ratio ပါဒါကြောင့်မို့ကျွန်တော်ဒီမှာ current ratio တစ်ခုကိုပဲကြည့်ပြီးတော့ဒီ Facebook company က liquidity ကောင်းမွန်တဲ့ company ဟုတ်မဟုတ်
analysis လုပ်ကြည့်မှာဖြစ်ပါတယ်အဲ့တော့ဒီမှာ data တွေယူကြည့်မယ်အဲ့တော့ current ratio က Facebook ကတော့အခုဆိုရင်က 3.15 ရှိတယ် industry average ကိုခေါ်တယ်သူရဲ့ပြိုင်ဘက် company တွေရဲ့ current ratio တွေကို average ယူထားတာက 3.04 okay current ratio ဒီတည့်ရဲ့အထက်မှာရှိရဲဆိုရင်ဒါကောင်းမွန်တယ်လို့ပြောလို့ရတယ် current ratio ဆိုတာကဒီ current asset ကို current liability နဲ့စားထားတဲ့အချို့ဖြစ်ပါတယ်အဲ့တော့ဒီမှာ3ဆိုတဲ့အတိတ်ပဲကဘာလို့ဆိုလိုတာလဲဆိုတော့ဒီ Facebook ဒီသူ့ရဲ့ current asset တွေကိုရောင်းချပြီးတော့ current liability ကိုပေးနိုင်စွမ်းရှိတယ်ဆိုတဲ့အတိတ်ပဲကိုစောင့်ပါတယ်ဒါကြောင့်မို့ current ratio ဒီတည့်ရဲ့အထက်မှာရှိရင်ကောင်းမွန်တယ်လို့ပြောရလို့ရတယ်တည့်ရဲ့အောက်ဆိုရင်တော့ဒါငွေဖြစ်နိုင်စွမ်းနေတယ်လို့ဒါဆိုလို့ရမှာဖြစ်ပါတယ်အခု Facebook ကဒါတစ်ကိုကြော်တယ်3.15 လောက်ရှိတဲ့အတွက်ဒါလက်ခံလို့ရတယ်နောက်တစ်ခုကကြတော့ပိုကောင်းွားတာကဒါ industry average ထက်ပါသူကများနေတာဖြစ်တဲ့အတွက်သူ့ရဲ့ပြိုင်ဘက်တွေထက်ပါတာလွန်တဲ့ current ratio ကိုပိုင်ဆိုင်ထားတယ်လို့ဆိုနိုင်ပါတယ်အဲ့တော့ Facebook ဒီ liquidity ကောင်းမွန်တဲ့ company ဖြစ်တယ်လို့သတ်မှတ်လို့ရပါတယ်အဲ့တနည်းအဖြစ်ပြောရမယ်ဆိုရင်ဒီလက်ငင်းပြန်တာဝန်တွေကိုဒီလက်ငင်းရပိုင်ခွင့်တွေကနေပြီးတော့ငွေဖော်နိုင်စွမ်း 3.1 ဆလောက်ရှိနေတယ်လို့ဒါပြောလို့ရပါတယ်ဒါကြောင့်မို့ကျွန်တော်ကဒီ current ratio ကောင်းမွန်တဲ့အတွက်သတ်မှတ်စပြီးတော့ပြီးလိုက်ပါမယ်အခုကျွန်တော်ဒီ leverage ratio ဆက်ပြီးတော့လေ့လာကြည့်ပါမယ်အဲ့တော့ leverage ratio ကတော့ကျွန်တော်အရှိမလုံးက Apple company ကိုတွေ့ပြခဲ့တယ်။เนาะအဲ့ဒီတုန်းကတော့ ratio နှစ်ခုပေါ့เนาะဒီ ratio ရဲ့ interest coverage ratio ရဲ့ဒါပေမဲ့ကျွန်တော်တကယ်အပြင်မှာ invest လုပ်တဲ့အခါမှာသုံးတာကတော့ဒီ ratio တစ်ခုပဲကျွန်တော်သုံးပါတယ်။အဲ့တော့အခု Facebook company ရဲ့ဒီ ratio ကိုကျွန်တော်မတွက်ဘူး investing.com website မှာသွားကြည့်မယ်။လက်ရှိမှာသူ့ရဲ့ဒီ ratio ကဘယ်လောက်ရှိလဲဆိုတော့ 0.47သူရဲ့ပြိုင်ဘက် company တွေရဲ့ industry average ကဘယ်လောက်ရှိတယ်ဆိုတော့ 7.71 အဲ့တော့နံပါတ်1ရှိတဲ့အချိုးရှိလားဆိုတော့ရှိတယ်အဲ့မှတင်တာသမှတ်ကပြီးလို့ရနေပြီဘာဖြစ်ဆိုတော့ D ratio ကဒါတစ်ထက်ငယ်နေလို့နောက်တစ်ခုကကျတော့သူရဲ့ပြိုင်ဘက် company တွေနဲ့နှားရှင်တဲ့အခါမှာသူရဲ့ပြိုင်ဘက် company တွေကဒါအကျွေးတွေအများကြီးတင်နေတယ်လို့ပြောလို့ရတယ် 7.71 เนาะ Facebook company ကသူရဲ့အကျွေးတွေကိုစက်နိုင်စွမ်းရှိတယ်အကျွေးတွေလည်းအများကြီးတင်မနေဘူးနော်တော်တော်ကြီးကိုကောင်းမွန်တဲ့အနေအထားမှာရှိရယ်နော်အဲ့တော့ဒီ ratio ဆိုတာကတော့နည်းလေလေကောင်းလေလေပေါ့ current ratio ကတော့ဒါများလေလေကောင်းလေလေလို့ပြောလို့ရတာပေါ့နော်အဲ့တော့ဒီမှာကျွန်တော်ကသတ်မှတ်ထပ်ပြီးလိုက်ပြီနော်အဲ့တော့ Facebook company ကလောလောဆယ်မှာဒီကျွန်တော်ရဲ့အမြင်အရဆိုတာနှစ်မှတ်ရနေပြီနောက်တစ်ခုကတော့ profitability ratio ဖြစ်ပါတယ်အဲ့တော့ profitability ratio ကတော့ကျွန်တော်တို့ဒီအရှိမအတုံးက Apple company ကိုနမူနာတွက်ပြခဲ့အဲ့တုန်းကတော့ ratio တွေအများကြီးပဲနော် grossmargin လို့ operation margin လို့เนาะ net margin လို့ ROE ROE เนาะအဲဆုစုပေါင်းအဲ့5ခုပေါ့ဒါပေမဲ့ကျွန်တော်အဲ့မှာနှစ်ခုဖြုတ်လိုက်မယ်ကျွန်တော်အရေးကြီးတဲ့ဟာတွေပဲယူတော့လိုက်မယ်เนาะအဲ့တော့ net margin ရဲ့ ROE ရဲ့ ROE ရဲ့ profitability လို့ပြောတဲ့အတွက်တို့ရဲ့တန်ဖိုးကများလေလေကောင်းလေလေပေါ့เนาะအဲ့တော့အရင်ဆုံး net margin ကိုတွက်မယ်အဲ့တော့ data ကိုတွက်ယူလိုက်မယ် net margin ကnet profit margin တူတူပဲเนาะဒါဘယ်လောက်ရှိလဲဆိုတော့33.38ရာခိုင်နှုန်းရှိတယ်သူရဲ့ industry ပြိုင်ဘက် company ရဲ့အခြေအနေမှာဒါ average ယူထားတာ 27.91 ဆိုတော့ဒါကောင်းမွန်တယ်လို့ပြောလို့ရတယ်เนาะဒီ share order ဒီအနေနဲ့ဒီ net margin များတော့ကိုသဘောကျကြတယ်ပေါ့เนาะအဲ့တော့ဘလိုပဲပြောပြောဒါအမြတ်ကသူရဲ့ပြိုင်ဘက်တွေထက်များတယ်လို့ပြောလို့ရတာဖြစ်တဲ့အတွက်တမှတ်ပြလိုက်မယ်ကောင်းတာကတော့ဒီမှာဒီတစ်နှစ်စာပဲလေ့လာရတဲ့စာရင်ဒီလွန်ခဲ့တဲ့ဒီ9နှစ် average ယူထားတဲ့တန်ဖိုးတွေကိုလည်းနှိုင်းယှဉ်ကြည့်စေချင်ပါတယ်ဒါပေမဲ့ကျွန်တော်ကတော့အချိန်သိပ်ပြီးတော့မယူချင်တဲ့လူဖြစ်တဲ့အတွက်ဒီတစ်နှစ်စာကိုပဲကျွန်တော်ကြည့်ပြီးတော့ဆုံးဖြတ်လိုက်တယ်okay နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ ROE ROE ကိုလည်းကြည့်တဲ့အခါမှာသူက
ဒီမှာဘယ်လောက်တော့မှာ38တရမ1ရာခိုင်နော် industry က29တရမ5လေး industry ထက်ကိုတာနေတယ်နော်ဒီ return on equity ဆိုတာကဒါ shareholder တွေရဲ့ထဲဝင်ရင်းနှီးငွေပေါ်မှာပြန်ရနှုန်းနော်အာဒါတော်တော်ကြီးကောင်းပါတယ်နော်38ရာခိုင်နှုန်းဆိုတော့နော် industry ထက်တာနေတာဖြစ်တဲ့အတွက်တမှတ်ထပ်ပေးတယ်ဗျာနော်နောက်တစ်ခုကတော့ return on asset return on asset ကတော့ဒီကုမ္ပဏီရဲ့ဒီရပိုင်ခွင့်တွေပေါ်မှာပြန်လည်ရရှိနှုန်းပေါ့တတိယဖြစ်ပြောရမယ်ဆိုရင်တော့ကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေပေါ်မှာအမြတ်ရရှိနှုန်းပေါ့သူလည်းများလေကောင်းလေပဲနော်များလေကောင်းလေလေဆိုတော့မှာ27တတမှာ31ဒါ industry လက်ရှိဒီ Facebook ကုမ္ပဏီကဒါ24တတမှာ11နော်အဲ့တော့ industry ထပ်များတယ်တမှတ်အဲ့မှာနောက်ထပ်ဟို extra တမှတ်အောင်ထပ်ပြီးလို့ရအဲ့လားဗာလဲဆိုတော့ကျွန်တော်တို့အရှိန်မှာတော့ Apple company ကို compare လုပ်ဘူးလေเนาะအဲ့မှာတော့ဗာတတိထားမိလဲဆိုတော့ဒီ Apple company က ROE များတယ် ROE က ROE ထက်ဆိုင်တော်တော်ကြီးနှိပ်စင်းနေတာကိုတွေ့ရတယ်အဲ့မှာဗာကိုဆိုလိုတာလဲဆိုတော့ Apple company ကအကျွေးတွေနဲ့အမျက်များများရရှိအောင်လုပ်တဲ့ company ဆိုတာပေါ်လွင်နေပေါ့เนาะဒါပေမဲ့အခုဒီ Facebook company ကြတော့အဲ့လိုမဟုတ်သူရဲ့ ROE နဲ့ ROE တန်ဖိုးကအရင်မကွာတာဖြစ်တဲ့အတွက် Facebook company ဒီဒါအကျွေးတွေအများကြီးယူပြီးတော့ဟိုလေပတ်နေတဲ့ company တခုမဟုတ်ဘူးဆိုတာကိုဒီမှာတွင်ပေါ်လွင်တာဖြစ်တဲ့အတွက်ဒီမှာတွင်ကျွန်တော်နောက်ထပ် extra တတ်မှတ်ပေးလို့ရတယ်နော်အဲ့တော့အဲ့အတွက်ကျွန်တော်တတ်မှတ်ထပ်ပေးခြင်းနဲ့အဲ့လားဘာလဲဆိုတော့ဒီ ROE နဲ့ ROE တန်ဖိုးကတိတ်ပြီးတော့မကွာလို့နော်အဲ့တော့ကျွန်တော်တတ်မှတ်ထပ်ပေးလိုက်မယ် value ratio တွေကိုလည်းဆက်ပြီးတော့တွက်ကြည့်ပါမယ်ဒီ Apple မှာတော့ကျွန်တော်တေချာတွက်ပြခဲ့ပါတယ်เนาะအဲဒီတော့ကတော့ဒီ PS ratio ဆိုတာလေးပါပါတယ်เนาะဒါပေမဲ့ value ratio မှာအရေးကြီးဆုံးကတော့ဒီ PE ratio နဲ့ PB ratio ပါ PE ratio ကတော့ဒါ price earning ratio ဖြစ်တယ်အဲ PB ratio ကတော့ price to book value ratio ဖြစ်ပါတယ်အဲ့တော့ဒီမှာကတော့ကျွန်တော်အသေးစိတ်ပြန်ပြီးတော့မရှင်းပြတော့ပါဘူး PE ratio တွေကဒါနည်းလေးလေးကောင်းလေးလေးလို့ပြောလို့ရတယ်ဖြစ်တင်တာကတော့40အောက်ပေါ့နော်သူရဲ့တန်ဖိုးဒီ40အောက်ရှိတင်တယ်လို့ဒါပြောလို့ရတယ်40အထက်ကျော်နေတော့ဒါကဒီကုမ္ပဏီရဲ့ stock ဈေးနှုန်းဟာဈေးကြီးနေတယ်လို့ဆိုနိုင်ပါတယ်အဲ့တော့ကျွန်တော်ဒီ Facebook ကုမ္ပဏီရဲ့ PE ratio သွားပြီးတော့ဖတ်ကြည့်ပါမယ်အဲ့တော့ PE ratio ကတော့နေ့တိုင်းအပြောင်းလဲရှိမှာပါနော်ဘာဖြစ်လို့ဆိုတော့ तू ကဒီ dynamics ဖြစ်တဲ့ဒီ stock price ကိုဒီ company ရဲ့ဒီ earning per share နဲ့စားထားလို့ဖြစ်ပါတယ်။ဒါတွေကတော့ကျွန်တော်ဒီမှာအသေးစိတ်ပြန်ပြီးမပြောတော့ပါဘူးเนาะ။အဲ့တော့ PE ratio ကဘယ်လောက်ရှိလဲဆိုတော့ 16.03 industry က 28.01 ဆိုတော့ဒါဒီဈေးကြီးတဲ့အနေအထားမဟုတ်ဘူးเนาะ။အဲ့တော့ကောင်းမွန်တယ်လို့ပြောလို့ရတယ်။ဒါကြောင့်မို့ Facebook company ရဲ့ PE ratio ကဒီ industry ထက်တော့နည်းနေတာဖြစ်တဲ့အတွက်ဒီအချိန်မှာဝယ်မယ်ဆိုရင်တန်တယ်လို့ပြောလို့ရတယ်เนาะနံပါတ်1အချက်သူ့ရဲ့တန်ဖိုးဒီ40မကျော်ဘူးနံပါတ်2အချက် industry ကသူ့ရဲ့ပြန်ပြက်ကုမ္ပဏီတွေရဲ့ဒီ average PE ratio က 28.01 ရှိတယ်ဒါပေမဲ့ Facebook ကအခုချိန်မှာဒါ 16.03 ပဲရှိတဲ့အတွက်အခုချိန်မှာဝယ်တယ်ဆိုရင်တော့ဒါတန်တယ်လို့ပြောလို့ရတယ်အဲ့အတွက်ကျွန်တော်ကတော့တတ်မှတ်ထပ်ပြီးလိုက်မယ်အခုတတိထားမှာ PE ratio နိုင်နေကောင်းလားဆိုတာပဲเนาะ PE ratio နိုင်နေတယ်ဆိုတော့ company ကအရှုံးပေါ်နေလို့လေ PE ratioနေနေတာဖြစ်နိုင်ရင်ဒါပေမဲ့ကျွန်တော်တို့ဒီအရှိမဒီ profitability တွေ leverage တွေ liquidity တွေအကုန်လေးလာပြီးပေါ့ရတာအကုန်လုံးကောင်းမွန်တယ်အကုန်လုံးကောင်းမွန်ရဲ့အသားနဲ့လက်ရှိမှာဟို share ဈေးနှုန်းကျဆင်းနေတဲ့အတွက်ဒါ PE ratio နေနေတာဖြစ်တယ်ဒါကြောင့်မို့ဒါဝယ်သင့်တဲ့အနေအထားမှာရှိတယ်အဲ့တော့ကျွန်တော်ဒီမှာတစ်ခုပြောချင်တာကျွန်တော်ဒီ video လုပ်နေတဲ့အချိန်ကဒီ2လပိုင်း16ရက်2022ဖြစ်ပါတယ်เนาะနောက်ရက်ဒီမှာမှဒီ video လာကြည့်တယ်ဆိုရင်တော့ဒီ PE ratio ကအပြောင်းလဲရှိပါတယ်အဲ့ခါကြာရင်တော့ဒီမှာပြောထားတဲ့ဒီ data တွေကတော့တူချင်မှတူတော့မှာပေါ့နော်အဲ့ဒါကြောင့်မို့ဒါကို example ယူပြီးတော့ပဲကိုယ့်ဘက်ကိုဟိုတွတ်ထုတ်ကြည့်ပါနော်ဒီအတိုင်းလိုက်ကြည့်ပြီးတော့ဟိုကျွန်တော်ကအခုဆိုပါဆိုဒီ2022နှစ်လပိုင်းမှာဒီ video လုပ်လိုက်တယ်ဟိုဒီ video ကြည့်တဲ့လူကဒီ2022ပါပဲနော်ဟို6လပိုင်းလောက်မှာကြည့်တယ်ဆိုရင်တော့အဲ့ချိန်ကြာရင်ဒီ Apple company ရဲ့ဒီ stock ဈေးနှုန်းကတန်ဖိုးတင်လားမတင်လားဆိုတာကိုဒါပြောရခတ်သွားပြီပေါ့နော်။ဘာဖြစ်ဆိုအဲ့ချိန်ကျရင်သူ့ရဲ့ PE ratio ကပြောင်းသွားမှာเนาะ PE ratio ဒီတနည်းအားဖြင့်ပြောရမှာဆိုရင်လက်ရှိဖြစ်ပေါ်နေတဲ့ဈေးနှုန်းပေါ်မူတည်ပြီးတော့
အပြောင်းလဲရှိမှာဖြစ်ပါတယ်เนาะအဲ့တော့လက်ရှိကျွန်တော်ဒီဗီဒီယိုလုပ်နေတယ်2022 2လပိုင်း16ရက်နေ့ကတော့ဒါ Facebook ရဲ့ PE ratio อ่ะ industry ထပ်တော့နည်းနေတယ်နောက်ပြီးတော့ဒီ40အောက်ကိုလည်းရောက်နေတာဖြစ်တဲ့အတွက်ဒါဒီ where you တင့်တဲ့ store တခုလို့ဒါပြောလို့ရတယ်နောက်ပြီးတော့သူ့ရဲ့ဒီ liquidity တွေ leverage တွေ profitability တွေကြည့်တော့လည်းဒါကောင်းမွန်နေတာကိုတွေ့ရတဲ့အတွက်ဒီအချိန်မှာဝယ်ထားတဲ့ store တစ်ဆောင်လို့ဒါပြောလို့ရပါတယ်နောက်တစ်ခုကတော့ PB ratio ပါ price to book value ratio ပါဒါကိုလည်းကျွန်တော်ပြန်ပြီးတော့ပြောမနေတော့ပါဘူးเนาะအဲ့တော့ PB ratio ကလည်းဒါနည်းလေလေကောင်းနေလေပေါ့เนาะဒါ industry ထက်နည်းရင်ဒါပိုကောင်းနေလို့ပြောလို့ရတယ်အဲ့တော့ဒီမှာ price to book ratio ကိုတွားပြီးဖတ်ကြည့်တဲ့အခါမှာသူရဲ့ပြိုင်ဘက်ကုမ္ပဏီတွေရဲ့ industry average က 6.84 ရှိတယ် Facebook ကလက်ရှိအချိန်နေမှာ 4.85 ပဲရှိတော့တယ်အဲ့တော့ဒါဒီတန်နေလို့ပြောလို့ရတယ်ဒီအချိန်မှာဒါ PB ratio ကို analyze လုပ်ပြီးတော့လဲစုံဖြတ်လို့ရပါတယ်အဲ့တော့ industry ထက် PB ratio ကနည်းနေတာဖြစ်တဲ့အတွက်သတ်မှတ်အဲ့မှာကျွန်တော်ထပ်ပြီးတော့သတိပေးပါမယ်ဒီ PE ratio PB ratio လောက်ပဲကြည့်ပြီးတော့ဈေးတန်နေဆိုပြီးတော့စွန့်မွေပါနဲ့ကျွန်တော်ဘာကိုလဲလေ့လာဖို့လိုလဲဆိုတော့ဒီ liquidity တွေ leverage တွေ profitability တွေတွေလဲကြည့်ဖို့လိုပါတယ်เนาะအဲ့တော့သူရဲ့စရင်ရှိတဲ့ဒီ book value ထက်ဟို5ဆနီးပါးလောက်ပဲရှိတယ်ပေါ့เนาะ 4.85 ဆိုတော့5ဆနီးပါးလောက်ပဲရှိတယ်တော့ industry ထက်နှိုင်းရှင်ရင်တော့သူကပိုတောင်နေနေတာဖြစ်တဲ့အတွက်ဒီမှာကျွန်တော်သတ်မှတ်ထပ်ပေးပါမယ်အဲ့တော့ value ratio အရာလည်းအခုချိန်ဝင်မယ်ဆိုရင်ဒီ Facebook ဒီတန်တဲ့ store တစ်ခုလို့ပြောလို့ရပါတယ် financial strength ကိုလည်း analyze လုပ်ကြည့်ပါမယ်အဲ့တော့ Broski app score ကဘယ်လောက်ရှိသလဲဆိုတာကိုကျွန်တော်တို့ဒီ group focus.com မှာတော့ကြည့်ပါမယ်တော့ group focus.com မှာ Broski F score ကိုလေ့လာကြည့်တဲ့အခါမှာ7ရတာကိုတွေ့ရတယ်နော်အဲ့တော့ကျွန်တော်အရှိမအတော့ဒါ Apple company ကိုနမူနာတွက်ပြခဲ့တယ်နော် Apple company ရဲ့ဒါ Broski F score က7ရထားတယ်နော်အဲ့တော့ဒီ Broski F score ဒီ8သို့မဟုတ် 9 ရရင်ဒီ company ကဒါ banner ကြီးအတောက်တင်ခိုင်မာဆုံး company လို့ဒါပြောလို့ရတယ်အဲ6သို့မဟုတ် 7 လောက်ရတယ်ဆိုရင်လည်းဒီ company ကအကောင်းဆုံးဆုံးမဟုတ်ရင်တော့မှဒါကောင်းမွန်တဲ့ company လို့ပြောလို့ရတယ် investor တွေကတော့5နှစ်အောက်เนาะ5သူမဟုတ်5ရဲ့အောက်ကိုရောက်နေတဲ့ company တွေဆိုရင်တော့ invest လုပ်ဖို့တဘောမကြကြဘူးအခုဒါ Facebook company ကဒါ7တောင်ရတယ်ဆိုတော့เนาะအမှတ်က6မှတ်ပြီးတာ6မှတ်ပြီးတဲ့အခါမှာဒီလက်ရှိမှာသူဒီ9မှတ်ရထားတာဖြစ်တဲ့အတွက်ဒါကောင်းမွန်တယ်လို့ပြောလို့ရတယ်ကျွန်တော်ကတော့ဒီမှာသတ်မှတ်ထပ်ပြီးလိုက်မယ်နောက်တစ်ခုကတော့ Ottoman Z score ပါ Ottoman Z score ကတော့ဒါ3 join ကောင်းနေလို့ပြောလို့ရပါတယ်အဲ့တော့ဒီကျွန်တော်တို့မတွက်တော့ဘူးအရှိမလဲဒါ Apple company ကိုကျွန်တော်တွက်ပြခဲ့ဘူးတယ်အခုကျွန်တော်ကတော့ data ပဲတိုင်းယူလိုက်မယ် group focus မှာတွက်ကြည့်လို့ရတယ် Saturday မှာ2နှစ်ဆိုတော့က Facebook company ဒီဒါ day wide ခံရဖို့ဆိုတာဒါ away ပေါ့နော် banner ကြီးတော်တော်တောက်တင်းခိုင်ပါတယ် company တခုလို့ပြောလို့ရပါတယ်သူရဲ့တန်ဖိုးကဒီ3အောက်ရောက်တော့လဲဆိုရင်တော့ဒီ company ကအခြေအနေမကောင်းဘူးပေါ့နော်အခုက3အောက်ရောက်ဖို့နေနေတာဒါသူ့ထက်အများကြီးတားတယ်ပေါ့နော်အခုဆိုရင်ဟို7.2%တောင်ရှိနေတာဖြစ်တဲ့အတွက်ဒါ financial strength တော်တော်ကြီးကောင်းမွန်တဲ့ company တို့ဒါပြောလို့ရပါတယ်အဲ့တော့အခုအချိန်မှာ Facebook ရဲ့ stock share တွေကိုဝယ်သင့်သလားလို့ပြောရမယ်ဆိုရင်တော့ဒါဝယ်သင့်တဲ့အချိန်ကာလလို့ပြောလို့ရပါတယ်အခုအချိန်ဆိုတာက2022 2လပိုင်း16ရင်းတွေကိုစုလို့လာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ liquidity ပိုင်းမှာလည်းဒါကောင်းမွန်တဲ့ company တခုဖြစ်တယ်ဆိုတော့သိရတယ်။ DE ratio အရာလည်းဒါအကျွေးတွေကိုပေးဆက်နိုင်စွမ်းရှိတဲ့ company ဖြစ်တယ်ဆိုတော့တွေ့ရတယ်။ net margin အရာလည်းဒါပြိုင်ဘက်တွေထက်သာလွန်တဲ့ margin ကိုပိုင်ဆိုင်ထားတာတွေ့ရတယ်။ ROE ROA ရတယ်ဒါပြိုင်ဘက်တွေထက်သာလွန်နေတာကိုတွေ့ရတယ်။နောက်ပြီးတော့ ROE နဲ့ ROA အချိုးတန်ဖိုးတွေရတယ်သိပြီးမကွာတာကိုတွေ့ရတယ်။value ratio အရာဆိုရင်လည်းဒီ PE ratio ဆိုရင်ဒီ40ရဲ့အောက်မှာရှိရဲ့အပြင် industry ထက်နည်းနေတာကိုတွေ့ရတဲ့အတွက်အခုချိန်ဝယ်မယ်ဆိုရင်ဒါတန်တယ်လို့ပြောလို့ရတယ် PB ratio ဆိုရင်လည်း industry မှာဆိုရင်ဒါ 6.84 လောက်ရှိတယ်ဆိုပေမဲ့လက်ရှိအခြေအနေမှာ Facebook က 4.85 ပဲရှိတဲ့အတွက်ဒါဝယ်မယ်ဆိုရင်တန်နေတဲ့
ခြေအနေတစ်ခုလို့ပြောလို့ရတယ် financial strength ရတဲ့ဒါ S score S score လိလာကြည့်တဲ့အခါမှာဒါအကောင်းမှုနေတော့တွေ့ရပါတယ်နောက်တစ်ခုကကြတော့ဒီ company ရဲ့နောက်ကျောင်းလိလာကြည့်တဲ့အခါမှာ Facebook ဆိုတာဒါကျွန်တော်တို့လက်ရှိအသုံးပြုနေတဲ့ platform တစ်ခုပဲလीเนาะနောက် Zuckerberg လို့ပြောလို့ဆိုတာလည်းဒါနာမည်ကြီးပုံကိုယ်လေးပဲเนาะအဲ့တော့ဒီ Facebook company ရနေချင်းညချင်းစည်ရဲမွဲတွေလွားနိုင်တဲ့အခြေအနေမရှိပါဘူးเนาะပျောက်ကွယ်လွားနိုင်တဲ့အခြေအနေမရှိပါဘူးအရန်ကိုခိုင်မာတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်ဒီ Facebook ကိုအခုချိန်မှာဝယ်မလားဆိုရင်ကျွန်တော်ဝယ်မှာပါเนาะကျွန်တော်ဝယ်လဲဝယ်ထားပါတယ်เนาะဒီနေ့လည်းကျွန်တော်ဆက်ဝယ်ဖို့ရှိပါတယ်အဲတခုတော့ရှိတယ်ကျွန်တော်တို့ဒါကတော့ကုမ္ပဏီရဲ့ကောင်းမွန်တဲ့အခြေအနေပေါ့ဒါပေမဲ့ကျွန်တော်မမြင်နိုင်တဲ့တခြားတော့အခြေအနေတွေရှိတတ်တယ်เนาะအဲ့ဒါကတော့ဘာတွေလဲဆိုတော့ဒီကက်ယောဂါတွေဖြစ်တာတို့နောက်စစ်ပွဲတွေထားဖြစ်တာတို့နိုင်ငံရေးအပြောင်းအလဲဖြစ်တာတို့เนาะအဲအဲ့လိုမျိုးတွေဖြစ်တဲ့အခါကျရင်တော့ကျွန်တော်တို့ကဒီမှာပြောခဲ့တဲ့ ratio တွေ financial strength တွေကောင်းမွန်နေပြီမဲ့လေဒီကုမ္ပဏီရဲ့ stock share ကဒါ risk UV ဟို invest လုပ်တင်လားမလို့တင်လားဆိုတာတော့ထပ်ပြီးစဉ်းစားဖို့လိုပါတယ်။လက်ရှိမှာတော့ဒီ Facebook ရဲ့ share တစ်စောင်ပေါက်ဈေးက$220ရှိပါတယ်။ပြီးတော့သူ့ရဲ့ဒီအနေဆုံးဖြစ်ခဲ့တဲ့ဈေးကတော့ဒီတစ်နှစ်အတွင်းမှာ$214.08ဖြစ်ပြီးတော့အမြင့်ဆုံးဈေးနှုန်းကတော့$384.33အထိဈေးတက်ခဲ့ပါတယ်။အဲ့တော့အရှိကာလမှာတော့ဈေးနှုန်းဒီထိုးကြနေတော့တွေ့ရပါတယ်။အာ investor အများစုကတော့ဒီလိုအချိန်မှာဒါ Facebook ရဲ့ stock share တွေကိုဝယ်တင်ပြီးလို့ယူဆပြီးတော့ဝယ်ယူနေကြပါတယ်။တခုပဲ investor နဲ့ trader တော့မတူပါဘူး။ investor တွေကတော့အနည်းဆုံးတစ်နှစ်အများဆုံး9နှစ်လောက်ထိဒီ stock တွေကိုအကြာကြီးကန်ဆောင်ထားလေးရှိပါတယ်။နောက်ပြီးတော့သူတို့ရဲ့ရင်းနေတဲ့ပမာဏလည်းအများများပါတယ်။ကျွန်တော်တို့ဒီဘောနော်ဟိုဘီလီယံနဲ့ချီပြီးတော့ရင်းနှီးနေတဲ့ investor တွေလည်းအများကြီးရှိပါတယ်။အဲ့တော့ဒီကုန်းချုပ်အနေနဲ့ပြောရမယ်ဆိုရင်တော့ဟိုကျွန်တော်သုံးခဲ့တဲ့နေ့တိုင်းသုံးပါလို့ကျွန်တော်မစိုးလို့ဘူး။ကျွန်တော်အရှိမတုံးရတယ်ဒီ financial ratio analysis တော့ပုံတွင်နေတဲ့အများကြီးပြောပြခဲ့တယ်။အဲ့ဒီမှာကိုအသုံးတဲ့မယ်ထင်တဲ့ ratio တွေနဲ့ analysis လုပ်ကြည့်ပါ။နောက်တစ်ခုကကျတော့ဒီမှာတော့ကျွန်တော်ဒါ industry average နဲ့ပဲနှာရှင်ခဲ့တာဖြစ်ပါတယ်။သူရဲ့လုံးခဲ့တဲ့နှစ်ကရရှိခဲ့တဲ့ဒီ profitability တွေနောက် liquidity တွေနောက်ဒီ ratio တွေကိုကျွန်တော်မတွက်တော့ပါဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီ stock share တစ်ခုထဲကိုပဲရင်းနှီးမြှုပ်နှံနေတဲ့လူတယောက်မဟုတ်ပါဘူး။ကျွန်တော်မှတခြားတော့အလုပ်တွေလည်းရှိတဲ့အတွက်ကျွန်တော်အချိန်ကြီးအများကြီးလည်းမပေးနိုင်ပါဘူး။ဒါကြောင့်မို့ကျွန်တော်ကတော့ဒီမှာပြထားတဲ့ ratio တွေရဲ့ပြီးတော့ဒီ financial strength လောက်ပဲကျွန်တော်အသုံးချပြီးတော့ဒီ company ရဲ့ stock share မှာယင်းနှီးမြှုပ်နှံမှုအခုတင့်ပြီလားမတင့်ပြီလားကိုဆုံးဖြတ်ပြီးတော့မှဝယ်ယူယင်းနှီးမြှုပ်နှံလေးရှိပါတယ်။နောက်ထပ်ပြီးတတိပေးချင်တာတော့ကျွန်တော်အရှိမပြောခဲ့တဲ့အတိုင်းပဲလက်ရှိကာလမှာဒီစစ်ပွဲတွေဖြစ်ပေါ်တာဆူနေပြီလားနောက်ကက်ယောဂအရှိန်ဟုတ်ပြင်းထန်နေလားဒါတွေကိုလည်းကျွန်တော်တို့ပြန်ကြည့်ဖို့လိုတယ်။အဲ့ဒါတွေကိုကြည့်ပြီးတော့မှဒီ company ရဲ့ stock share ကိုဝယ်တင်ဝယ်တင်ဆုံးဖြတ်ဖို့လိုတယ်။နောက်ကကျတော့ဒီ financial ratio analysis အရာရော financial strength analysis အရာရော company ကကောင်းမွန်နေပြီမဲ့ဒီ Zuckerberg တာ Facebook ရဲ့ CEO အဖြစ်ကနေနှုတ်ထွက်သွားတယ်လို့ကြီးညာကြည့်လိုက်အဲ့ခါကျရင်တော့ဒီ Facebook ရဲ့ stock share ကထိုးစင်းသွားနိုင်ပါတယ်အဲ့တော့ဆိုတဲ့တဘောတွေကကျွန်တော်ဒီတင်းတွေကိုလည်းလေ့လာဖို့လိုပဲနားဆွင့်နေဖို့လိုပါတယ်လို့ပြောရင်းနဲ့ကျွန်တော်ဒီ Facebook company ကိုလက်ရှိအချိန်မှာဝယ်တင်လားမဝယ်တင်လားဆိုတဲ့ video ကိုဒီမှာပဲအဆုံးတက်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်